အဲ့တော့ဆန်းစုကြည်ပြောတဲ့စကားလေးတစ်လုံးပြောမယ်လေနိုဘယ်ဆုသွားယူတော့ကသူဘာပြောလဲဆိုတော့ချင်းနဲ့ချင်းပေါ်မှာတဲ့လောကြီးတိုင်းပြည်ကိုကောင်းစေချင်လို့ချင်းလုပ်တယ်ပေါ့နော်ဒါပေမဲ့ချင်းတို့နိုင်ရတာကိုလည်းမပေးဘူးတဲ့1990ဒီကောက်ပွဲပေါ့နော်မပေးဘူးအဲ့တော့ချင်းကိုလည်း defensive ထောင်ချခဲ့တယ်ချင်းရဲ့ဂျိုးစီဝါတို့လောက်ကြတဲ့လူတွေကိုလည်းတပ်ဖြတ်ပစ်တယ်ဖြစ်စီပစ်တယ်ဖြစ်တယ်ဒါကြောင့်တဲ့ချင်းအဲ့လူတွေကိုမမုန်းဘူးလားတားကောင်းတယ်နော်မေးပညာရှင်တွေထောက်ထောက်ကြည့်နေတို့ပြောလို့မမုန်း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 အဲ့လိုရက်ထဲပြောလို့ပြောလို့မရဘူးနော်ဟိုပညာရှင်မျက်လုံးတွေနဲ့ကိုကိုလေးဝိုင်းကြည့်ကိုပြေချောရေဝိုင်းကြည့်နေကြအဲ့လိုဝိုင်းကြည့်နေရောကျမမမုန်းပါဘူးလက်ခုပ်မတီးဘူးနော်အော်ပါဘေးကိုကြည့်နေကျမမမုန်းဘူးဆိုတာတဲ့ကျမမုန်းရင်ကျမချုံးသွားမှာမို့ဆိုတော့အားလုံးကစောင့်ကြည့်ရနော်လက်ခုပ်မတီးဘူးအော်ပါမပေးသေးဘူးကျမမုန်းရင်ကျမချုံးသွားမယ်ဆိုတာတဲ့ကျမသူတို့ကိုချုံးသွားမှာကြောက်လို့ပြောတာမဟုတ်ဘူးတော့တဲ့အမုန်းတရားကျမစိတ်ထဲဝင်ကျမချုံသွားမှာပေါ့။ Okay ။ဒါကြောင့်မလို့တို့ကမိတိရောက်မှာအမုန်းတရားနဲ့အလုံးမလုံးအောင်။နံပါတ်၁ခံစားမှုခြေထမ်းတင်ပြီးတော့သူများနဲ့တူတက်တယ်။ခံစားမှုခြေထမ်းတင်လာရင်တို့ကအမုန်းတရားတွေဝင်တက်တယ်။ယနေ့ခံစားမှုခြေထမ်းတင်လို့ကိုယ်နဲ့မတန်တဲ့နေရာတွေကိုယူချလောက်ကြရင်လည်းယနေ့တိုင်းပြည်ဟာငရဲပွက်တဲ့အလားဖြစ်ကုန်တော်ဒီကောင်ကမတရားမှုတော့လည်းငါတို့အမုန်းတရားနဲ့မလို့စနစ်မစနစ်မကိုစောက်ကင်ထားလို့မတရားလုပ်တာလို့ဘယ်တရားနဲ့မှတော့ပြောပြလို့မရတော့လို့စိတ်ဆက်ညီနိုင်ရေးတရားဓမ္မတွေဘယ်ဘာသာတွေတရားတွေမှာပြောပြလို့မရလို့နော်လူရုပ်မာကြီးလည်းလက်နဲ့ကင်ပြီးတော့လူတစုကနိုင်ချင်တဲ့ခါမှာလူကောင်းကြီးလက်နဲ့ကင်ပြီးတော့တွန့်လန့်ခြင်းဆိုတဲ့အရာဖြစ်ကိုဖြစ်လာတာဖြစ်တယ်ဒါတို့သူများကိုတပ်ဖြတ်ရှင်းဖို့ဒါမတရားမလို့ရှင်းဖို့အမှန်တရားပေါ်ထွန်းဖို့မတရားအနိုင်ကျင့်နေတဲ့လူတွေနော်ငိုကြွေးနေရတယ်ဆင်းရဲဒုက္ခရောက်နေရတယ်ရက်ဆိုင်သွားဖို့အတွက်ငါတို့လှုပ်လှုပ်